မင်္ဂလာပါဗျာအဲဒီတစ်ခေါက်လေးပေါ့เนาะဒါကျွန်တော်တို့အတူတူကျင်းနေကြမယ်ပေါ့เนาะကြည့်ပြီးတော့အတူတူကျင်းနေကြမယ်ဒါဟိုဘက်ရက်ကွက်ကဖြစ်ပြနေတဲ့တောင်းရတွေအဲဗီဒီယိုတွေပေါ့เนาะအဲဥစ္စာကိုကျွန်တော်ပြောပြမယ်ပေါ့เนาะညဝေးမယ်အဲ့တော့ဘာမှတိတ်ပြီးတော့ရှေးဟိုဘေးပြောတော့ကြည့်လိုက်ရအောင်ကျွန်တော်တို့ရှားမြောက်ကိုသွားပြီးတော့မရှုပ်စေကျွန်တော်ပါဘာလို့လဲကြောင်းကြီးအေးစစ်ထားလိုက်ပါအေးစစ်ထားလိုက်ပါဘာကြောင့်လဲခင်ဗျားတို့ကိုယ်တိုင်ရဲ့ဒီအခြေချင်းတွေအခြေအသွေးတွေကမြန်မာတိုင်းနိုင်ငံလုံးကိုအုပ်ချုပ်နိုင်လောက်တဲ့အခြေချင်းတွေမရှိတော့ဘူး။ချက်ပေါ်။အဲ့တော့အတိုင်းသားတွေဟိုသွားပြီးတော့မနှောက်ယှက်စေချင်တော့ဘူးလို့တော့ကျွန်တော်တို့ကထင်တယ်။ဘာကြောင့်လဲကိုကိုကိုလည်းမနိုင်ကိုကိုကိုကာဝယ်ဖို့ကိုနိုင်ကိုပြည်နယ်တော်မှာကိုရဲ့ဗမာပြည်နယ်ဖြစ်တဲ့ဒီမှာတော့မှဟိုကောင်းကောင်းမထင်နိုင်။ထားပါတော့ပြန်စကားတွေပါရောကုန်တယ်။ဒီမှာစစ်ရှုံးလို့ကိုပြည်နယ်မှာများကိုနာဆာကအကြက်ကြက်မမတ်လုံလာမဲ့တယ်။အခုချိန်အထိသခိုင်းတိုင်းက၃နှစ်လုံးလုံးဘာလုပ်နေလဲ။စကိုင်းတိုင်းချင်းလောက်ကပြောပါပြည်သူစစ်နယ်လည်းပြီးတယ်ကျွန်တော်ဟိုတက်မနှစ်ခုလောက်ထိုးရင်လည်းပြီးတယ်เนาะတိတိချာချာစစ်စစ်လိုက်ရင်ပြီးတယ်အဲ့ဒါခင်ဗျားတို့အဲ့လိုပြီးသွားမှအောင်ကြောက်နေတဲ့စစ်တိုင်းမှုတွေဒါသကမှုတွေเนาะခင်ဗျားတို့အားလုံးရဲ့လုပ်ရက်တွေကြောက်ဖြစ်တယ်အဲ့ကြောင့်မလို့စစ်တပ်ကိုကြည့်တဲ့အခါမှာလဲသူတို့ဘလူကြီးပဲအာမခံချက်တွေပေးပေးပါတေချာတခုကတော့စစ်တပ်ရဲ့အလေပိုင်းကြီးခြားစားလို့ကုန်နေပါပြီဒီကောင်ပေါကွဲနေတာပေါကွဲနေတာအဲသူတို့အားမလို့အားများဖြစ်နေတာပြီးရင် तू ပြောတာတခုထောက်ခံတယ်ဒီရှမ်းမြောက်ကိုထားလိုက်ပါတော့ဘောနော်ထားလိုက်ပါတော့ဘာမှမလုပ်ပါနဲ့တော့ဘောနော်ဘာလို့လဲဆိုတော့သူတို့ရဲ့ရည်ချင်းတွေကအဲဒီဒါဆိုဒါဒီကောင်ဆိုဘောမလေးနော်ဟိုသူတို့အဘတွေကိုဒါရဲထောက်ခံတဲ့ကောင်လေညာမဲ့လဲအဲ့ကောင်နေရာအစားအခုဆိုရင်ဒါပြောင်ပြောင်နေနေမဲ့ပြောဆိုနေရမျိုးရှိလာနေပြီအားမလို့အားများပြောဆိုတာမျိုးရှိလာနေပြီအဲဒီဘောနော်ဒီတခြားနေရာတွေကိုသွားလုံနေရမအောင်မြင်တာလည်းမပြောနဲ့ပါနော်ကိုယ့်ရဲ့အနီးအနားမှာရှိရစခိုင်းတိုင်းလုံနေရာမျိုးတော်မှာပါနော်ဘာလုံနေလဲပါနော်၃နှစ်ရှိနေပြီပါနော်အဲတမတွေဘာတွေညာရင်းနဲ့ကြကြမမတ်စထိုးမယ်ဆိုရင်ဒါပွက်ပြက်နေပြီဘာညာလည်းပြောလွယ်သလားအလောက်ဟုတ်တော့မလားညောင်ပြောအဲတကယ်တမ်းပြောရရင်သူတို့စီမှာအချင်းပြောင်းနေထောက်လျှောက်လုပ်တယ်ဒီခေါင်းဆောင်ဘိုင်းနေလဲဒါအဆင်ပြေနိုင်လောက်မယ်လို့ထင်တဲ့ကောင်တွေကိုအမြဲတမ်းအပြောင်းလဲတွေလုပ်ပြီးတော့ကိုယ်ကဲနေတာပဲဒါပေမဲ့ဘလို့မှကိုမရတော့တာစစ်တပ်ရဲ့အရေးချင်းကဒါကုန်ပဲပြီးရင်နောက်တစ်ခုကကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကရှေ့ဆက်ပြီးတော့ဇက်တိုက်ဇက်တိုက်ဒါတိုက်ပွဲတွေဝင်လာနိုင်တဲ့အခါအတွေ့အကြုံတွေများပြီးတော့တိုက်ဆွမ်းရည်တွေပြည့်ဝလာဖို့ပဲရှိတယ်အဲ့တော့ကြာအဲ့လိုအဖွဲ့ကိုအခုနဒီကောင်ပြောတဲ့ထဲကတခုတော့မှန်တယ်ပေါ့နော်အကျင့်ပြတ်ချစားရဆိုတော့အဲ့လိုအကျင့်ပြတ်ချစားနေတဲ့စစ်တပ်ကြီးကနိုင်စရာအကြောင်းမရှိဘူးပေါ့လေနော်ဒါပေါက်ကွဲနေဒီကောင်ပေါက်ကွဲနေနောက်တယောက်ပြရမရေးရတယ်ဘယ်ရောက်နေရလဲဘယ်ရောက်နေရလဲမမင်းနဲ့တော်တဲ့ရောက်ဘာလုံနေရလဲမမင်းနဲ့ထွက်ဟာဟာဗာလေဗာလုံနေရမမင်းနဲ့ဒီထွက်ဩစစ်စင်ထွက်နေတာမေးပါအောင်မယ်မြို့ပေါ်ပြန်ခေါ်မဲ့အနေတထားမရှိတော့ဘူးငါတို့အမွေပြန်များဆွန့်လွန်လိုက်တာလားမသိဘူးပြန်ကိုမခေါ်တော့နော်အကျတော့ပြောမယ်လို့နော်အဲတချို့လည်းမိသားစုရှိတယ်လို့နော်တချို့ကလည်းပြန်အိမ်အောင်ပြုမဲ့လူတွေလည်းရှိတယ်လို့နော်တချို့ကလည်းရီးသားနဲ့တွားတွေ့မဲ့လူတွေလည်းရှိတယ်နော်မဲဒါကြည့်ရဒါပြောရမယ်ဆိုရင်ဒါမဝင့်မရဲလေးပြောနေတာပြောလဲပြောခြင်းတယ်ပြောလဲမပြောရဲဘူးအဲ့လိုပုံစံပေါ့နော်အဲ့ကြောင့်မလို့ဒါပြောမယ်လို့နော်အဲကလုံးတယ်လုံးနေတချို့ကလည်းအဲမိမယူမဲ့လူတွေလည်းရှိတယ်လို့နော်ပြန်လာတာကြာငါတို့အမွေပြန်များဆွန့်လွန်လိုက်တာလားမသိဘူးပြန်ကိုမခေါ်တော့နော်အကျတော့ပြောမယ်လို့နော်ပြောမယ်လို့နော်တချို့လည်းမိသားစုရှိတယ်လို့နော်တချို့ကလည်းပြန်အိမ်အောင်ပြုမဲ့လူတွေလည်းရှိတယ်လို့နော်တချို့ကလည်းရီးသားနဲ့တွားတွေ့မဲ့လူတွေလည်းရှိတယ်နော်မိနေမှာဆိုလို့ပြောပြတာပါအကျတော့ထထားခြင်းနဲ့ဆိုရင်လည်းပြန်ခေါ်ပြီးတော့အဲ့မှာတလားလောက်နားခိုင်းပြီးမှနောက်တစ်ခါပြန်လှုပ်အေးအေးဒါလက်ရှိသူတို့ဖြစ်နေတဲ့အခြေအနေအမှန်ပဲဘာလို့လဲဆိုတော့သူတို့မှမိသားစုတွေရှိတယ်အဲပြီးရင်ခုနဒီကောင်ပြောတဲ့ထဲမှာလည်းဒါအကုန်မှန်ပါတယ်ဘာဖြစ်လို့လဲဆိုတော့အချို့ကပြန်ရင်အိမ်အောင်ပြုမဲ့သူတွေရှိတယ်အချို့ကရီးသားချစ်သူရီးသားတွေရှိတယ်အချို့ကမိသားစုတွေရှိတယ်အဲ့မိသားစုတွေနဲ့အခုအချိန်အထိပေါ့နော်တွေ့ခွင့်မရတဲ့ကာလအကြာကြီးဒါတော်တော်ကြာနေတဲ့ကာလတွေထိဒါရှေ့တန်းမှာရောက်နေတဲ့အဖွဲ့တွေအများကြီးရှိတယ်အဲချို့ကြတော့ဒါမင်းအွန်လိုင်းမတရားအနာသိမ့်ပြီးကလေးကနေပြီးတော့အခုချိန်ထိရှေ့တန်းအနေနောက်တယ်မပြောင်းသေးသေးဆိုရင်အများကြီးရှိတယ်အာကြအဲ့လိုအဖွဲတွေအနေနဲ့ဒီကောင်တွေပောက်ကွဲနေတာပေါ့နော်။ဒီကောင်လည်းအဲ့ထက်တယောက်လားမသိဘူး။ဒါတကယ်လို့နောက်ထပ်ပြီးတော့ထားခြင်းနဲ့ဆိုရင်လည်းခဏလောက်တော့ပြန်ခေါ်အောင်ပေါ့နော်။အဲခေါ်ပြီးတော့ဒါတလတန်တီတလအဲအဲ့လိုမျိုးလေးသူက
နားခိုင်းပြီးမှထပ်ထားပါဗောနော်အဲ့လိုပြောချင်တာသူကကျတော့ဒါပဲပြောချင်တယ်ဒါပဲပြောချင်တယ်ဗျာဒါပဲပြောချင်တယ်ဗျာအကောင်ဖုတ်ခါရတော့မှလားမသိဘူးเนาะအကောင်ဒီလားဘာလို့လဲဆိုတော့ဒီလိုမျိုးပြောတယ်ဆိုတယ်ဆိုတာတော်တော်လေးကိုပေါက်ကွဲမှထွက်တဲ့အကြောင်းအရာလေးတွေเนาะတော်တော်တန်ဆိုဒီကောင်ပုံစံမျိုးနဲ့တည့်ရတိုင်းပဲသိပြီးတော့ပြောရဲဆိုရဲတဲ့အနေထားမရှိဘူးဒါပေမဲ့အဲ့လိုအဖွဲ့တောင်ပြောဆိုနေပြီဆိုတဲ့ဟာကိုပြောပြတာပေါ့နော်အဲလာပြီယူဒီရိုက်တာဗီယူဘူကြီးတာဟုတ်ပြီခုနကလည်းတရုတ်ပြန်ဆောင်တယ်ကွာဘောအရင်ကြီးတော့ပါဟာစစ်ဆောင်ပြောတရုတ်ဆောင်လားဘောရင်းကြီးတော့ပါဆက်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 哦哦那都我拉回拉回變變變變來來來我們轉來特會裡邊喏轉來邊個打特會員裡面打的優勢所以ဒီ藉打所以打亞西藉打亞西藉打的打打誒乾喏誒乾ญา別嘛ญา別嘛所以打都哇是的這麼差乾是的別別嘛所以亞西也裡的乾裡是的喏哎你要輪了藉動啊哈騙嘛喏ဒီမှာဆိုရင်ဒါမြောင်းလိုင်းပုံမရှိတော့ဘူးမြောင်းလိုင်းပုံကင်ထုတ်ပလိုက်ပြီတနေပြီးရင်ဘယ်ဘက်မှာရှိသေးရဲ့ဘယ်ဘက်မှာကြတော့ဒါအစင်ဆက်တာဝန်ထမ်းဆောင်ခဲ့မှုတွေတတ်မှုတွေပေါ့အဲဒီမှာဘယ်ဘက်ချမ်းမှာပေါ့နော်ဘယ်ဘက်ချမ်းမှာအဲအဲ့ဒါဆိုရင်ဒါဒီတက်ကိုဒါကုတ်ခဲ့ခဲ့မှုတွေဒါဥဆောင်ခဲ့မှုတွေသူတွေဆိုပြီးတော့သူကအဲ့လိုမှတ်တမ်းနေထားတာပြောရရင်သူတို့အထွတ်မြတ်ထားတဲ့နေရာဒီမှာလေဓာတ်ပုံကြီးတွေရှိတယ်အဲမြောင်းလိုင်းတို့ဘာတို့အဲအဲ့လိုမျိုးဓာတ်ပုံတွေရှိတယ်ဒီနေရာကဒါအရာရှိကြီးတွေဒါလာပြီးတော့တက်ကိုစစ်ဆေးတဲ့အခါကြာရင်အဲ့နေရာမှာသူကဒီတွေ့ပြီးတော့ဗောနော်အဲဒါသူ့အခန်းရတဲ့နေရာပေါ့သူကအဲ့ထဲက VIP ခန်းမှာအရာရှိတဲ့မှာရှိရ VIP ခန်းမှာသူကနေတယ်အဲနေပြီးတော့အဲသူကဒီခန်းတွေကိုအသုံးပြုတယ်ဗောနော်သူတို့အထွတ်မြတ်ထားပါတယ်ဆိုတဲ့နေရာအဲ့လိုနေရာမျိုးမှာကျွန်တော်တက်ဖွဲ့တွေကခုနလိုဘွားမှာရေးကြီးဆုံးကဖချန်ဖချန်ဆိုသားလုံနေဟာသားတွေလုံနေတာတကယ်သူတို့ကြည့်ပြီးပျော်လဲပျော်ရတယ်အဲပြီးရင်အဲ့လိုပေါ့နော်ဩတကယ်ကိုဟိုမြို့ချွွွွလုံနိုင်နေရဆိုတဲ့ဟာကိုလည်းမြင်ရတယ်ပေါ့နော်အပျော်တွေလည်းကူးဆက်တယ်ပြီးတော့ဒီဟာကိုဟိုဘက်ကកောင်နေမြင်ရတဲ့ခါကျရင်ဘလောက်တော့မှရွှေခွဲနာကြမလဲဆိုတဲ့ဟာကိုလည်းခံမမိတယ်ဘာလို့လဲဆိုတော့ဒီလိုနေရာတွေကအဲသူတို့အတွက်အထွတ်မြတ်ထားတယ်ဆိုတဲ့နေရာမျိုးတွေကိုအဲဆိုနောက်တစ်ခုသွားမယ်เนาะအဲဒီဥစ္စာကကျတော့ဒါစစ်တပ်ကကောင်နေဆုတ်ခွာထွက်ပြေးတဲ့အခါကျတော့မြုပ်ထားမယူသွားနိုင်တဲ့ဒါလက်နဲ့ခဲရနေပေါ့နော်အဲ့ဒါတွေကိုမြုပ်ထားတယ်အဲဥစ္စာကျွန်တော်တော်လိုင်းတက်ဖွဲ့တွေကပြန်ပေါ်နေဒါဆိုရင်ရှေ့ဘက်မှာကြီးပေါ့နော်ညာမိမိပက်ပြပြမှာနော်မိမိပက်မိမိပက်ဒါကြီးကမိမိပက်ပေါ့နော်ဒါရှေ့ဘက်မှာကြီးဒါရှေ့ဘက်မှာကြီးစင်တဲ့အခါကျရင်မှားမှာဆိုလို့မြန်မာလူရေးပြတာတာတကယ်မြန်မာစစ်တပ်ကကောင်တွေဟိုဟာဖြစ်တယ်ဆိုတာကိုပြောပြရပါဘောเนาะအဲလောကဟိုဒီဟာကိုကြည့်ပြီးတော့တလွဲထောင်တာမျိုးတွေဗာမျိုးတွေဖြစ်မှာဆိုလို့ဘောเนาะတကယ်လို့ရှစ်ထွက်မိုင်းဟိုကိုယ့်ဘက်ကိုလှည့်ပြီးထောင်ပြီးတော့ဆွဲချလိုင်းကိုယ့်ကောင်တွေကန့်မယ်လေအဲ့လိုမျိုးမမဖို့အတွက်ကိုသူမိမိဘက်ဆိုတဲ့ဟာကိုအမှတ်သားပြထားပေးရတာအမှတ်သားဟိုမှာအမှတ်သားပြရင်တော့မသိမှာဆိုလို့စာနဲ့ပါမြန်မာလူဟာရေးထားပေးရတာဗျာပြောရမိမိဘက်ဆိုပြီးတော့ဒါတော်မှပဲအထဲထဲမှာစာမတက်ပေမတက်ကောင်တွေရှိနေသေးတယ်အဲ့ကြအဲ့လိုကောင်တွေဒါထောင်ခိုင်းရင်တော့နားကားပြီပေါ့ဗျာနော်မသိဘဲနဲ့ဟိုဘက်လက်ဒီဘက်လက်ထောင်ချလိုင်းတော့ပြောတတ်ဘူးဒါဒါမြန်မာစစ်တပ်ကဒါလှုပ်ထားတဲ့ဟာပေါ့နော်အဲ့တော့အဲ့လိုဟာမျိုးတွေကိုသူကတယ်မသွားနိုင်ဘူးဆိုတဲ့ခါတွေမှာအခုလိုမျိုးပဲမြေကြီးထဲမှာမြုပ်ထားခဲ့တာတွေရှိတယ်ပြီးတော့အိမ်နာချင်းထဲမှာပစ်ချခဲ့တာတွေရှိတယ်ကျွန်တော်ဒီချိုးနေရာမှာရှိတဲ့တော်လိုင်းတစ်ဖွဲ့ဆိုရင်အဲ့ဒီကနေလိုက်ပြန်ဆဲပြီးတော့ပြန်အသုံးပြုလို့ရအောင်လုပ်ရတာတွေလည်းရှိတယ်ပေါ့နော်ဒါတွေကတကယ်တော့ကျွန်တော်ဘက်ကြတော့ဒါတကယ်တမ်းပြောရရင်တန်ဖိုးကြီးတယ်လေနော်အဲ့လိုဟာမျိုးတွေဆိုရင်ဒီကောင်တွေလှုပ်ခဲ့တဲ့ပုံစံမျိုးပေါ့နော်အခုဘလို့ပဲဖြစ်ဖြစ်ဒါကျွန်တော်တော်လိုင်းတစ်ဖွဲ့တွေကရခဲ့တာပေါ့လေဒီခံနေရတော့ဟုတ်တယ်မိုင်းမိုင်းရှိတယ်နော်ဒီခံနေဟုတ်တယ်မိုင်းရှိနေတယ်ခွေးမတဲနိုင်ဘူးဒီမှာနည်းနည်းကြည့်ရဲအကုန်လုံးယူရဲအကုန်လုံးယူမဲပေါ့ပြန်လေတူးကြည့်မလားမိုင်းရှိမဲပြေးမဲဟဲ့တင်ထားပြီးတော့လောက်ရဲဖွဲ့ရဖွဲ့တော့ဝဲပြပြောရတယ်ဒီလိုဖတ်ခဲ့တာတော့ရအောင်ရှာမယ်နော်ဖုန်းတွေပါသေးတော့မှာဖုန်းတွေပါရပြီအမiPhone เนี่ยฉะละดิเปลี่ยนပြီးတော့ရှားမယ်ဆိုရင်ဒါအများကြီးသိနိုင်သေးတယ်ယူသားယူသားဟုတ်တယ်ညာလေဟုတ်တယ်ဘုလို့ဆွဲရတော့ဖြစ်တယ်ဟာသူသား
နောက်ပြီးရောက်ထားပြီးမယ်မတန်းနေယူထားပြီးမယ်ပေါ့အဲဟာဒါဒီအကြံဖက်စစ်တပ်ကလုံနေကြဟာပဲပေါ့နော်အခုနလိုသူတို့တွေအချိန်နေမကောင်းလို့ထွက်ပြေးရတော့မယ်ဆိုတဲ့အခါကျရင်ကိုလိုယုံပြီးတော့ပြေးကြတယ်အဲအားမျိုးမှာသူတို့တွေပြန်ပြီးတော့ဒီလက်နက်တွေကြံခဲ့တယ်ဆိုရင်သူတို့ပြန်ချခံမှာဆိုလို့ပေါ့ပြန်ပြင်းခံမှာဆိုလို့ခုနလိုဖြက်လို့ဖြက်စီလုတ်ခဲ့ရတယ်လည်းရှိတယ်လက်နက်တွေတနက်တွေဆိုရင်မောင်းနှုံတွေဖြုတ်ခဲ့လွတ်ပစ်ခဲ့တယ်မောင်းနှုံတွေကိုတဲလည်းမသွားနိုင်ဘူးအဲပြီးရင်ခုနလိုဒါခဲရန်တွေပုံသေးရဆိုရင်မြေကြီးထဲမှာမြုပ်ပစ်ခဲ့တာတွေပြီးရင်စခန်းပတ်ပတ်လည်းနားတွေမှာပေါ့နော်ဝေးဝေးလည်လည်းလွတ်ပစ်ခဲ့တာမျိုးတွေအဲပြီးရင်ခုနလိုဒါအင်နာဂျင်းတွေတဲ့ကိုပစ်ချခဲ့တာမျိုးတွေအဲ့လိုမျိုးတွေအစားလုတ်တတ်တယ်ပေါ့နော်ဒါမှမဟုတ်လည်းတော်လိုင်းတက်ဖွဲ့တွေကဒီကောင်ကြီးရဲ့အကြောင်းကိုတဖြည်းဖြည်းနဲ့နောကြည်လာပြီးဖြစ်တဲ့အတွက်ခုလိုမျိုးပြန်လဲရှာဖွေပြီးတော့ကောင်းကောင်းမွန်မွန်ပြန်ပြီးတော့အသုံးပြုမှာပေါ့နော်မိုက်တယ်ဒါအဲဒီမှာဒါနောက်ခုဟဲ့ကိုမေတ္တာမေတ္တာမာမာပြာပြန်ပြူထောင်းတာဖြစ်နေတယ်ပေါ့နော်ဒါရတယ်ဘာမှဖြူဒီကလေးဟိုမှာလမ်းပြူလေးကြည့်ရည်လေးဒီမှာဝဲစားလေးလက်တွေမြှောက်အောင်လို့နော်ဒီမှာတက်ကြီးရွယ်ဦးလေးရောကြည့်အောင်တံပိညာယူနေကိုကျစရရတယ်ရတယ်တောက်ရေတောက်မှာရတယ်ရတယ်နည်းနည်းတော့ပြပါလားဟိုဖေးတော့တလားဘာလဲအဖာနေနေတောက်ဆီนะดาတွေ့เนาะดาကျွန်တော်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေကဘလို့ခြေနေမျိုးမှာပဲဖြစ်ဖြစ်ပေါ့เนาะရန်သူကိုလည်းကောင်းကောင်းမွန်မွန်ဆက်ဆံတယ်အပြင်ခုနလိုပေါ့ဟိုကိုချင်းစာစိတ်ပြေဝတယ်ပေါ့ဗျာအဲဒါသူတို့ဘက်ကအခုလိုမျိုးကောင်းကောင်းမွန်မွန်ညံ့ခံမယ်ဆိုရင်ဒီဘက်ကတော့လှုပ်ပေးနိုင်တဲ့ဟာတွေအများကြီးပေါ့เนาะအခွင့်အရေးတွေအများကြီးပေးတာပေါ့လေเนาะအဲအဲ့လိုမျိုးမှာမဟုတ်ဘူးဆိုရင်တော့အသက်သေဆုံးလို့မင်းဘာမှမရှိဘူးပေါ့เนาะအခုဆိုရင်ဒါကြည့်လိုက်ဟိုတနာဖို့လည်းကောင်းတယ်ပေါ့เนาะဘာလို့လဲဆိုတော့ဒါအသက်ကြီးရွယ်ဦးတွေရောကလေးတငယ်တွေရောမျိုးသမီးတွေရောအများကြီးပဲဒီဟာတွေကဒီအရှိမရှိတဲ့အာစစ်သားဆိုတဲ့ကောင်တွေရွေးချယ်မှုမှန်ကန်မယ်ဆိုရင်အများကြီးဒါသက်သာရမယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုရင်ဒီအဖွဲ့တွေပါဒါဒုက္ခများသွားနိုင်တယ်လေနော်ဒါဒီဘက်ကတော်လိုင်းတက်ဖွဲ့ကတော်တော်ကိုလူစိတ်ရှိလို့ဖြည်းဖြည်းတောက်ဟုတ်လားပြောတာကွာနော်ရေတောက်မယ်ဆိုတော့ဖြည်းဖြည်းတောက်ပါရတယ်ဘာမှမဖြစ်တောက်ပေါ့နော်အဲ့လိုမျိုးကအစားပြောတာပြီးရင်တို့တော်တော်ကိုဖွဲ့စည်းပုံပြတ်နေတာခုနအလံမျိုးထောင်းတာတွေ့ရနော်ဒါကြွကြွေးလေးနဲ့အတုံးလေးမှချီပြီးတော့ချို့ဆိုပတ်တီးလေးနဲ့အဖြူဖြင့်ပြီးရောဆိုပြီးတော့ထောင်းတော့ဟုတ်ဟိုအဲ့လက်လေးမြောက်ထုံးနေတယ်တယောက်မှကောင်းမရှိဘူးပြီးတော့မင်းကြီးကလေးလေးနဲ့ကဲပြီးတော့ဘာပြောဘိုင်လေးနဲ့ကျောင်းဖွဲ့တွေကဒါလူစိတ်ရှိကြပါလေပေါ့နော်လူစိတ်ရှိကြတယ်အဲခုနလိုတကြီးရွယ်ဦးတွေကလေးတငယ်တွေအမျိုးသမီးတွေဆိုရင်ဒါလုံးဝဘာမှအန္တရာယ်ပေးခြင်းမရှိဘူးအဲသူတို့ရဲ့လင်ယောက်ကြားတွေသူတို့ရဲ့သားတွေဒီမင်းအောင်လိုင်းစစ်သားတွေပေါ့လေနော်အဲသူတို့ဒါကောင်းမွန်တဲ့ရွေးချယ်မှုတွေရွေးချယ်နိုင်ခဲ့မှာဆိုရင်ခုနလိုပဲကောင်းကောင်းမွန်မွန်လက်ခံကြိုးစားတာမျိုးရှိတယ်လူသားချင်းစာနာမှုတွေရှိတယ်ဆိုတော့ဒါအတိသာစီတယ်ပေါ့နော်အခုဒါမျိုးတွေမြင်ရတော့ဒါမြင်ရတဲ့သူတွေအဖို့လဲစိတ်ကောင်းမှာမဟုတ်ဘူးပေါ့နော်အဲလိုမျိုးစောစီစီလမ်းပြထောင်တာကိုဒါကျွန်တော်ဒီဘက်ကတော်လိုင်းတက်ဖွဲ့အနေနဲ့တော်လိုင်းပြည်သူအနေနဲ့ကတော့ကြိုဆိုတယ်ဒီဥစ္စာတွေကတော့ဒါကျွန်တော်ဒါဗီဒီယိုအတူလေးပေါ့လေနော်အချို့ဗီဒီယိုတွေကျွန်တော်အရန်ပြောချင်တာဘာလို့လဲဆိုတော့ဟိုနေ့အရလိုမျိုးဒါအတန်းလိုက်တွေအပုံလိုက်တွေဖြစ်တဲ့ဟာမျိုးဆိုကျွန်တော်အရန်ပြောချင်တာဒါပေမဲ့လည်းအဲ့ဟာမျိုးတွေကကျွန်တော်ဒီမှာတင်ပေးနေတဲ့ဗီဒီယိုတွေမှာဒါစီးမျက်စိကန်းနေနဲ့မကိုက်ညီတဲ့အခါဘလို့မှအဆင်မပြေဘူးပေါ့နော်အချို့ဗီဒီယိုတွေတကယ်ကောင်းတဲ့ဟာတွေအများကြီးရှိတယ်ပေါ့နော်အဲဒီလိုမျိုးဟာလေးတွေကဒါတချို့ဟာတွေဆိုရင်တော်တော်လေးကြာကောင်းကြာနိုင်ပြီအချို့ဟာတွေ update မဟုတ်ဘူးပေါ့နော်ဒါပေမဲ့လည်းဒီဟာတွေကတကယ်အမှန်တရားတွေဖြစ်တယ်ဒါတွေကတကယ်ဖြစ်ခဲ့တဲ့ဟာတွေဖြစ်တယ်ပေါ့နော်ပြီးတော့ဒီဥစ္စာတွေကတကယ်မှတ်တမ်းတွေဖြစ်တယ်ဆိုတဲ့ဟာကိုအမြဲတမ်းရှိနေဖို့အတွက်ကိုကျွန်တော်ကြည်ရွယ်တယ်ပြီးတော့ဒီဥစ္စာတမိုင်းတစ်ခုဖြစ်မယ်ပေါ့နော်အဲပြီးတော့ဒါတွေကိုဟိုဘက်ကရှိတဲ့သူတွေအနေနဲ့ကြည့်မယ်ဆိုရင်လည်းဘလို့မှငင်းလို့မရတဲ့တက်တည်တွေဖြစ်တယ်အားကြောင့်မလို့ကျွန်တော်ဒီလိုမျိုးတွေပြန်ပြီးတော့ပြန်မျှဝေတာဖြစ်တယ်ပေါ့နော်အဓိကကျွန်တော်လဲဂျီနက်တာမျိုးကြည့်ရတဲ့အခါပေါ့နော်အရှိမှဆိုလဲအများကြီးဒါမျိုးကြည့်ခဲ့ရတာရှိတယ်အဲဥစ္စာတွေဆိုလဲကျွန်တော်ပြန်ပြီးတော့တက်နိုင်လောက်ပြန်ရှာဝေပြီးတော့တကယ်ကိုဒါမျှဝေတဲ့ဟာလေးဆိုရင်ကျွန်တော်ပြန်မျှဝေပါမယ်ပေါ့နော်အဲပြီးတော့ဒါလုံးစီခြင်းနဲ့ဒီ reaction လေးတွေဗီဒီယိုလေးတွေရှိတယ်ဆိုလဲဒါကျွန်တော်စီကိုပို့ပေးလို့ရတယ်ဆိုတာလေးပြောချင်ပါတယ်ဗျဘယ်လိုပဲဖြစ်ဖြစ်ဒီဥစ္စာလဲဂျီနက်မယ်လို့ယုံကြည်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်